ပခိုးတိုင်းတာယာဝတီခရိုင်မင်းလှမြို့နယ်အတွင်းမှာမြို့နယ်တွင်အចောင်းအမျိုးမျိုးကြောင့်ခီးတွားလာဝင်ထွက်နေကြသူတွေကို Covid-19 ကူးစက်ရောဂါတားဆီးကာကွယ်ရေးအတွက်စစ်ဆေးဆောင်ရွက်မှုတွေပြုလုပ်တဲ့အခါရန်ကုန်တိုင်းအတွင်းဆက်မှုဆောင်တွေမှာလောက်ကင်နေတဲ့လောက်သားအများစုကစက်ရုံတွေပိတ်သိမ်းလို့နေရက်ကိုပြန်လည်ဝင်ရောက်တာတွေရှိတယ်လို့တာဝန်ရှိသူတွေကပြောပါတယ် เมลลาမြို့နယ်အတွင်းမှာอ็อกัสလာနောက်ဆုံးဘက်ကနေစပြီးတပတ်အတွင်းပြန်လည်ဝင်ရောက်လာသူ2500ကျော်ရှိပြီးအဲ့ဒီထဲက40ရာခိုင်နှုန်းလောက်ကရန်ကုန်တိုင်းအတွင်းကစစ်မှုဇုံတွေမှာတွားရောက်အလုလုကြိုင်ကြသူတွေဖြစ်တယ်လို့သိရပါတယ်။ covid-19 ပြင်းကူးဆတ်မှုဒုတိယလှိုင်းအနေနဲ့ပြန်လာချိန်မှာအခုလိုတို့တို့လဲနေရက်ကိုပြန်လဲဝင်ရောက်လာကြတာဖြစ်ပြီးအဲ့ဒီလိုပြန်လဲဝင်ရောက်လာသူတွေကိုနေရက်လိပ်စာမှတ်တမ်းယူတာနဲ့ကျန်းမာရေးအသိပညာပေးတွေဆောင်ရွက်နေတယ်လို့မင်းလှလူငယ်စင်တာရဲ့ဥက္ကဋ္ဌကပြောပါရတယ်။ဒါအပြင်မြို့နယ်အတွင်တွာလာနေကြသူတွေကိုစစ်ဆေးဆောင်ရွက်မှုတွေလုပ်ဆောင်ပြီး တိုင်းဒေသကြီးအစိုးရရဲ့ညွှန်ကြားချက်အရ mask မတက်စင်သူတွေကို mask ပေးပြီးတော့ဓာံဝင်ရိုက်တာမျိုးတွေလည်းပြုလုပ်နေတယ်လို့သိရပါတယ်ရှင်။